ဒီရောက်ရောက်ချင်တယ်လို့ရောက်နေတာတတ္တဝါဆိုတာယုံနာပါပဲယုံနာကိုတတ္တဝါပြင်ညာလိုက်လို့ရှင်းရင်တတ္တဝါသွားတာပါပဲအဲ့ဒီယုံနာလောကကြီးယုံနာလောကဆိုတဲ့တတ္တဝါပြင်ညာကိုဘုရားဆွဲဆောင်တာနဲ့ဒီယုံနာလောကကြီးဒီဘုဘုံမှာသွားပြီးကလည်းယုံနာပေါ်လိုက်ဒီဘုံမှာသွားပြီးယုံနာပေါ်လိုက်အပဲလေးပါသွားယုံနာပေါ်လိုက်တိရစ္ဆာန်ဘုံသွားပြီးတိရစ္ဆာန်ယုံနာပေါ်လိုက်ဆွဲဆောင်တဲ့တရားတော့ရှိလိမ့်မယ်လို့ကျင်ပါရဲ့ဗျာအဲ့ဒီဆွဲဆောင်မဲ့တရားကိုတပည့်တော်သိကျင်ပါရဲ့ဆွဲဆောင်တဲ့တရားကိုသိကျင်ပါရဲ့ယုံနံလောကကြီးကိုဟိုးရောက်သွားဒီရောက်သွားဆွဲဆောင်တာနဲ့ဆွဲဆောင်တဲ့တရားတော့ရှိလိမ့်မယ်လို့တပည့်တော်ကျင်ပါရဲ့အဲ့ဒီဆွဲဆောင်တဲ့တရားတပည့်တော်သိလို့ပါဘောကြပါဘောကြပါယုံနံလောကကြီးဟိုးရောက်ဒီရောက်ရောက်ပြီးဒီကလာနေတာရေအရမတို့ဆွဲဆောင်တဲ့တရားရှိလို့ရောက်တာပဲအဲ့ဒီဆွဲဆောင်တဲ့တရားကိုတပည့်တော်သိကျင်ပါရဲ့လို့ယန္တဘာကကြောက်တယ်မမအဲ့ဒီယုံနာလောကကြီးကဘုသူ့ဘလူကိုလိုက်နေရတယ်ဆိုတာလေတပည့်တော်သိကြပါလေဗျာဒါဖြင့်ရှင်းရှင်းလင်းလင်းမိတ်ရှိပါလို့သရုပ်ကဏိပါယံဂုထုမှာသေသေးချာချာဟောထားတယ်ဒါဖြင့်ဓမ္မကယုံနာလောကကြီးကိုဘုသူဆွဲဆောင်နေတယ်ဆိုတော့ဘုရားသခင်ကိုရမေကြီးကတင့်နံပါအဖြေပေးလိုက်ပါတယ်ဝါတဲ့စိတ်တေနနေတေလောကစိတ်တသပရိကတ်တိစိတ်တသာဧကဓမ္မသာသဗ္ဗေဝဝတ္တမနဝဘူးဆိုပြီးဘုရားကဟောလိုက်စိတ်ပါပဲကွာလို့မှတ်လိုက်စမ်းပါကွာလောကကြီးဟိုဆွဲဆောင်ပြီးဆွဲဆောင်နေတာဒီပါရင်ဓမ္မစိတ်ပါစိတ်ဟုတ်တယ်တဲ့ဓမ္မတို့လောကကြီးထဲမှာစိတ်တွေကဒီဘဝမှာဟိုဆွဲဆောင်ဒီဆွဲဆောင်တဏှာကြီးမှာလည်းဟိုဆွဲဆောင်ဒီဆွဲဆောင်ဆိုတော့ဩလောကကြီးထဲဟိုဘဝရရရဆွဲဆောင်သွားတယ်လေစိတ်ပဲကိုယ်ဘုံဘဝဆွဲဆောင်သွားတယ်လေစိတ်ပဲစိတ်လိုကိုတတ္တဝါတွေလိုက်နေရတယ်လို့ဘုရားကဖြေလိုက်မှန်ပါဗျာဓမ္မတို့ဘုရုလိုလိုက်နေရစိတ်လိုလိုက်နေတဲ့နံပါတ်ကလောကကြီးဘုရုလိုလိုက်နေရတယ်ဘုရုဆွဲဆောင်ရလိုက်နေရပါသလိုစိတ်ဆွဲစိတ်ဆွဲဆောင်ရလိုက်နေရတယ်ဆိုတာဓမ္မတွေကောင်းကောင်းသဘောကျကြပါမှန်ပါဟုတ်တယ်တဲ့အခုတရားနာလာကြတယ်ဓမ္မတွေကြတော့တရားနာသွားကျင်တဲ့စိတ်ကလေးဆွဲဆောင်ရသူကြံနေရုံနဲ့လိုက်နေရမှန်ပါဩဒါဘယ်လိုကောင်းဆောင်ပါလိမ့်မလဲလို့ဓမ္မတွေအမေးထုတ်ရင်ဖြေတတ်ပါဘူးဖြေတတ်ပါဘယ်လိုပါလိမ့်စိတ်ပါစိတ်အလိုကိုတတ္တဝါတွေအကုန်လိုက်ပြီးကြတာနေကြရနော်မှန်ပါအဲခင်စရာမင်းစရာခင်နဲ့မင်းနဲ့စိတ်ကလေးဝန်းနဲ့ပေါ်လာလို့ချင်းတကယ်ခင်ရမင်းရရှိတဲ့ရှိသွားဖြစ်တာမှန်ပါခင်နဲ့မင်းနဲ့စိတ်ကလေးကြောင့်တိုက်ဆိုင်လို့ပေါ်လာပြီးရှင်မပင်ခင်ရမင်းရရှိတဲ့ရှိကိုမသွားပြသွားပြပါဩစိတ်လိုကိုကြံတဲ့ယုံနာကမလိုက်ရဘူးလိုက်ရပါဘူးလိုက်ရသည်ဆိုတော့ယခုပြစ္ဆုတ်ကဘုရားမှာတရားဓမ္မတွေစိတ်ကအဲကုရိသွားကြံတဲ့စိတ်ပေါ်လဲကုရိပဲယုံနာကြသွားကြရဟင်မှန်ပါကုရိကပြန်ပြန်မြန်တဲ့စိတ်ပေါ်ပြန်လို့ရှိရင်လည်းပြန်ပြန်တဲ့စိတ်နောက်ကိုယုံနာဟာပဲနဲ့လိုက်ရပါဘူးလိုက်ရတယ်တဲ့ကိုယ်ဒီမတော်ပဲနဲ့သမင်းကိုတောင်းမှသမင်းပေါ်ထဲမှာစိတ်ကဟိုဟင်းစားကျင်တယ်ဆိုတဲ့စိတ်ပေါ်လာလို့ရှင်းဖြင့်ကျန်တဲ့ယုံနာတွေဟာဟိုဟင်းစီပဲဇွန်းတို့ပကံတို့နဲ့ကိုင်ပြီးမလိုက်ရဘူးမလိုက်ရဘူးဒါပြန်အားလုံးကအရမတွေဘုရုဘလို့ကိုဘယ်လိုလိုက်နေရလဲဆိုတာဖြင့်သဘောကျပါဘူးကျပါဘူးယုံနာတွေဘုရုလိုလိုက်နေရစိတ်လိုလိုက်ဩဒါပြန်စိတ်လိုလိုက်နေရလို့ရှင်းဖြင့်ဒီစိတ်ကိုအရမတွေကနိုင်နိုင်နေနေသူသွားကျင်တဲ့ရှိကိုမသွားရအကျိုးရှိတဲ့ရှိကိုသွားရအကျိုးမရှိတဲ့ရှိမသွားရဒီစိတ်ညာနိုင်မယ်ဆိုလို့ရှိရင်နိဗ္ဗာန်ရောက်မယ်မှန်ပါမှန်သဘောကျလားမှန်ပါဒီစိတ်ကိုနိုင်ရင်နိဗ္ဗာန်ရောက်ပါကောင်းပြီဒါပြန်ဩဒကာဓမ္မတို့ခင်ဗျားတို့ထားတိုင်းထားတိုင်းသိထားလို့ရှိရင်ဖြင့်ဩဘုရားထားခိုင်းလို့ထားပါလိမ့်မလဲဆိုတော့လည်းပေါ်လာပြီပေါ်ပါသွားတိုင်းသွားတိုင်းအင်းတိရစ္ဆာန်လို့ရှိရင်လည်းဘုရုကသွားခိုင်းပါလိမ့်မလို့စိတ်ကစိတ်ကခိုင်းတိုင်းခိုင်းတိုင်းတိရစ္ဆာန်ရတယ်စိတ်ကစိတ်ကစိတ်ကခိုင်းခိုင်းနဲ့ကိုယ်တိုင်းကိုယ်တိုင်းတိရစ္ဆာန်ရတယ်စိတ်ကခိုင်းတိုင်းခိုင်းတိုင်းတိရစ္ဆာန်ရတယ်စိတ်ကဩဒါဖြင့်စိတ်အလိုကိုကြံတဲ့ယုံနာလိုက်နေရတယ်လို့ဆိုတာဘုရားဟောတော်မူတာမမှန်လားမှန်ပါအဲ့ဒါတရားဓမ္မတို့ဒီစိတ်ကိုခွန်ကြီးတို့ကဓမ္မတွေသင်ပြနေ gain စိတ်လို့ဖြင့်သ
ဘုရားကလည်းဟောထားတယ်စိတ်လိုကိုကျန်တဲ့ယုံနာတွေလိုက်ပြီးဒီကလာနေရတယ်စိတ်ဩဇာအနာကိုပဲမလွန်ဆန်နိုင်မဲနဲ့ယုံနာတွေဒီကလို့ဆိုလို့ရှိရင်တပည့်တော်ကနောက်ကနေပြီးဒီကလာခိုင်းလို့လုံနေရတော့ဒီယုံနာတွေရတဲ့ဓမ္မတို့အိမ်ပေါ်မှာနေတဲ့အခါမှာလဲအိမ်ရောက်ဆင်းကျင်တဲ့စိတ်ပေါ်ရင်လည်းအိမ်ရောက်ကိုပဲလိုက်ရမှန်ပါအိမ်ပေါ်ပြန်တက်ကျင်တဲ့စိတ်ပေါ်လာပြန်လေအိမ်ပေါ်လိုက်ရအိမ်ပေါ်လိုက်ရပြန်တော့ဩဒီကဓမ္မတွေဒီစိတ်ကိုမနိုင်ရင်လေကာလပတ်လုံးဖြင့်သိဆွဲဆောင်ရတို့ဒကာဓမ္မတွေအမောပမခံပြီးဒီကာလပဲလိုက်ရတော့မယ်ဆိုတဲ့ဥစ္စာဧကံပဲမှန်ပါသဘောပါကြဘယ်လိုဆွဲဆောင်ရလိုက်သိဆွဲဆောင်ရလိုက်ဒင်းဒါဖြင့်စိတ်ကတော့ဖြင့်ဆွဲဆောင်ရတာကသူအမှန်ပဲသူပင်ကိုတတ္တိကဖြင့်ဆွဲဆောင်ရရကျမ်းတဲ့ယုံနာနေလိုက်နေရတယ်ဆိုတာရှင်းရှင်းလင်းလင်းသိပြီးသိချားမဲ့နိုင်ကိုင်းမင်းဒီကားလို့ဆိုရှင်မင်းဆွဲဆောင်ရကျမ်းတဲ့ယုံနာနေလိုက်ရလို့ရှင်းဖြင့်မင်းတွေကလည်းဆိုလို့ရှိရင်ဖြင့်မင်းကိုမနိုင်နိုင်အောင်ကောင်းတဲ့စီကိုသာမင်းဆွဲဆောင်ဇေမဲမကောင်းတဲ့စီကိုမဆွဲဆောင်စေဘူးဆိုလို့ရှိရင်လည်းဖြစ်ပါသေးတယ်မှန်ပါပါတပည့်ကြပြအဲ့ဒါကဘာလို့ဒီလိုသာပေကလာပြောလိုက်ပါလဲလို့ဆိုတော့စိတ်ကအဓိပ္ပာယ်ဖြစ်တဲ့အခါဟောတာလို့ပဋ္ဌာန်းလေးနဲ့မှတ်လိုက်စမ်းမှန်ပါစိတ်ကအဓိပ္ပာယ်ဖြစ်တဲ့အခါကျတော့စိတ်ဆွဲဆောင်ရဖို့တတ်တော်ရလိုက်မှန်ပါခိုင်းတခါကဘုန်းကြီးတို့ကပဋ္ဌာန်းင်းနဲ့တွင်ပြီးဒါကအင်္ဂုတ္တဟောတာပဋ္ဌာန်းင်းနဲ့တွင်ပြီးဒကာဓမ္မတွေဟောလိုက်မယ်ဆိုလို့ရှိရင်လေဘာစိတ်ဆွဲဆောင်ရမလိုက်ဘူးဗျာတတိယလို့ပညာဆွဲဆောင်ရလိုက်မယ်လို့ပညာကိုအဓိပ္ပာယ်ထားလိုက်မယ်ဆိုလို့ရှိရင်လေဘောင်းနိုင်တို့ကိုမြင့်တို့ပညာနာကိုစိတ်လိုက်ရမှန်ပါရဲ့သဘောကျပါလားဘယ်လိုနောက်လဲရပညာနာပဲစိတ်ကိုအဓိပ္ပာယ်ထားလို့ရှိရင်လေစိတ်ဆွဲဆောင်ရကိုပြန်လေးယုံနာလိုက်ရတယ်မှန်ပါပညာကိုဒီပရိထားလိုက်ပြန်လို့ရှိရင်ပညာနောက်လိုက်ရပညာနောက်လိုက်ရမယ်ဆိုတော့ဘုန်းကြီးတို့ကသင်္ကေတကဒကာဓမ္မတို့လောကကြီးတန်းစိတ်ဆောင်နေတာသူဆောင်ရချက်တို့လိုက်နေကြမယ်ဆိုလို့ရှိရင်ဖြင့်အိမ်မှာထိုင်းနေလို့ရှိရင်အားကြတော့မှာမဟုတ်ဘူးအားနိုင်ကြမြင်လေးရမြင်ပါဒကာဓမ္မတို့အိမ်မှာထိုင်းပြီးဒီကရခဏလေးမှထိုင်ဖို့မရစိတ်ကံများဆွဲဆောင်ပေးဒီကလာတနေ့လုံးမအားအောင်များလှုပ်ထားလိုက်တဲ့ဖြစ်ချင်းဟာဘာလို့ပါလဲစိတ်သိပါဩခင်ဗျားတို့ရှာထုတ်ပြီးဟာထုံးမလဲတာကံကောင်းပေါ့ဗျာမှန်ပါရှာထုတ်ပြီးဒီကလာဟာထုံးမလဲတာကံကောင်းပါပဲလို့ဘုန်းကြီးကသတိပေးလိုက်တယ်မှန်ပါစိတ်ကံများလိုက်တာကလည်းလွန်လို့မှန်ပါအဲခဏခဏပြောင်းလဲလိုက်တာကလည်းများများပါအဲပြောင်းလဲလိုက်တာကလည်းအမှန်များဖြစ်ပေါ်တာကလည်းမနက်ပါဘူး။အဲသူများတော့ကြံနေရင်လည်းလဲရမယ်ဆိုရင်ရှာထွက်ဟာထိုးလဲပြီးသေဖို့ပဲ။မှန်ပါဘူး။သဘောကျ။မှန်ပါဘူး။ဒါနဲ့ဒါဖြင့်ဒကာရမတို့ဒီနေ့ကနေပြီးစိတ်ကလေးတစ်ခုကနေအမတ်ကံအဖို့ကမျိုးတစ်မျိုးလုံးများပတ်သွားရတာများရှိသေး။မှန်ပါ။မရှိဘူးလား။ရှိပါဘူး။အဲ့ဒီနောက်ကိုလည်းကြံနေရင်လည်းလဲရမယ်ဆိုလို့ရှိရင်ဒကာရမတို့ကျုပ်လူမောရကိစ္စမရှိစိတ်မောရခက်တယ်ဆိုတာလည်းပြောနေကြတာပါပဲမှန်ပါမပြောကြပြောကြဒါဖြင့်စိတ်လူကိုကြံတဲ့ယုံနာကဘယ်နဲ့နေကြမလိုက်နိုင်ဘူးဆိုမဲ့လည်းလိုက်နေကြမှန်ပါမလိုက်နိုင်ဘူးအချိန်နေတဲ့အချိန်သာသူအသိဉာဏ်နဲ့စိတ်ကူးရတဲ့စိတ်ပြီးပြောင်းလဲတယ်အဲသူ့နောက်ကိုပဲကြံတဲ့ယုံနာလဲရမယ်ဆိုရင်ဖြင့်ခေါင်းကပြောတယ်ရှာထုတ်ဟာထုတ်လဲတဲ့ရခင်းရတော့မယ်မှန်ပါမခင်းရဘူးခင်းရအဲ့ဒါကြောင့်ဒဂရမတို့ယနေ့သိပြေလို့တာကဒဂရမတို့ဒါဘုရားသခင်ကိုရမေကြီးကသုတ်တန်နီးနဲ့ဟောတာလို့အင်္ဂုတ္တဆိုတာသုတ်တန်နော်မှန်ပါအဘိဓမ္မာနီးနဲ့ဘုန်းကြီးတို့ကဂိုင်းမင်းစိတ်ဟာမင်းဟာမင်းမင်းဒီကားလို့ဆိုရင်ဖြင့်ဒီလိုစိတ်နောက်ကိုတခါတည်းလိုက်နေရမယ်ဆို30ဘုံကဲမှာဖြင့်ဘုံဆုံး300ခြံပြီးဒီကားလိုက်ကျန်တာအနှံပြသွားနေမှာမှန်ပါမသွားဘူးသွားပါဘုရားတော်ရဲ့ဓမ္မတွေမြင်းမြုပ်ကုန်းတဲ့ဘုံထဲမှာကျွန်းမောက်ကုန်ဆိုသလိုပဲဥပ္ပနာပဲတည်ပွဲတွေအမျိုးမျိုးခင်းရတာစိတ်ဆွဲဆောင်ရလိုက်နေလို့ဆိုလို့ရှိရင်ပြင်းမမှားပါဘူးမှန်ပါသဘောကျလားဒါဖြင့်ဒီနေ့ဆရာဘုန်းကြီးကဒကာဓမ္မတို့ဉာဏ်ဆွဲဆောင်ရပညာဆွဲဆောင်ရလက်ကျကြပါလို့သတိပေးလိုက်မှန်ပါသဘောကျလားဘယ်လိုဆွဲဆောင်ရလဲပညာဆွဲဆောင်ပါမယ်အဲ့ဒီလိုဆိုတော့စိတ်ဓာတ်ရည်ရည်ဖြုတ်ပြီးဒီကလာဝိမာန်သာဓိပတိဆိုတဲ့ပညာကိုပညာဉာဏ်ကိုဓိပတိထားလိုက်လို့ရှိရင်ကျွတ်တို့ဘလို့ကိုစိတ်လဲရမှန်ပါနမောရင်စိတ်လိုကိုကျွတ်တို့ကလဲရမှန်ပါဘယ်တော့ပြန်ဒကာဓမ္မတို့စိတ်လိုလိုက်နေပြန်အားပါဦးမလားမအားပါဘူးပညာလိုကိုလိုက်မယ်ဆိုရင်သံသယစခန်းတပ်မှန်ပါပညာလိုလိုက်မယ်ဆိုရင်သံသယစခန်းတပ်ပါစိတ်လိုလိုက်မယ်ဆိုရင်မအားပါဘူး
မာမလာပဲပြည့်စွာနေကြရလိမ့်မယ်ဆိုတာဖြင့်မညှမဆံပဲနဲ့အမှန်ပဲထားကြပါလေ။မှန်ပါ။သဘောပါ။သာပါ။ဟောပြီဒါဖြင့်လောကကြီးဘုရုဆောင်းနှလုံးဆိုတာကိုပေါ်သည်။ပေါ်ပါ။ဘုရုဆောင်းနေစိတ်ကပါ။အဲစိတ်ကဆောင်းနေတဲ့ဥစ္စာကိုจิตတို့ကပြောင်းရည်ရတော့။ဘာဆောင်းရကိုจิตတို့ဒီကားလို့ဆိုရင်ဘာကောင်းဆောင်ထားမှတော်မယ်ဆိုတာကိုပေါ်လာ။ပေါ်ပါ။ဘုရုကောင်းဆောင်ထား။ဉာဏ်ကောင်းဆောင်။အဲဉာဏ်ပညာကောင်းဆောင်ထားကြသလိုရှင်းမလားရှင်းပါဘောင်းဒီဉာဏ်ပညာကောင်းဆောင်ထားကြသလိုဆိုတော့ဒိုင်းတကယ်ဓမ္မတွေဉာဏ်ပညာမင်းစိတ်ကိုတခါတည်းမင်းဘယ်မှမပြည့်ရဘူးပညာဥညွန်တဲ့ရှိကိုတော့မင်းဒီသာဇာတာဖြစ်နေပါပိရိကာလာလက်ရမယ်ဆိုပိရိကာလာတကယ်ဓမ္မတွေကခန္ဓာကိုယ်ပေါ်မှာညာနဲ့တခါလေဥသိပိရိကာလကြည့်ညာဥသိပိရိကာလမောင်နိုင်တို့ကိုမြင်လို့ကြည့်နော်မှန်ပါကြည့်နေပြီဆိုမှဖြင့်ကြည့်နေပြီဆိုမှဖြင့်တခါဓမ္မခန္ဓာကိုယ်ကပြောလိုက်မယ်ခန္ဓာကိုယ်ကဖောက်ပြန်တတ်တဲ့သဘောရှိသောကြောင့်ဖောက်ပြန်တာပဲပြောလိုက်မယ်မှန်ပါခန္ဓာကိုယ်ကဘာပြောမလဲဖောက်ပြန်တာပြောဖောက်ပြန်တဲ့သဘောကသူ့ပင်လို့ရှိပြီးသားမှန်ပါရုပ်ပနာလက္ခဏာယူပန်ဆိုတဲ့တဲ့ရုပ်ကလည်းဖောက်ပြန်တာပဲမှန်ပါဥပရိနာမလက္ခဏာဒုက္ခသစ္စာဆိုတဲ့တိုင်ယုံနာကလည်းလောကီယုံနာကြီးဖြစ်နေတော့ဥပရိနာမဆိုတဲ့ဖောက်ပြန်မှုတွေသာသူ့ရှိနေ။အဲ့ဒီဖောက်ပြန်မှုရှိတဲ့ရှိကိုညာဥသိပိရိကာလစိတ်ကိုလည်းစိတ်တော့မပါမပေးဘူးမပါဘူးလားစိတ်ပေါ်ကိုညာကအဓိပတိဥသိပိရိကာလကိုမျက်နှာမောင်းနေတို့ကခန္ဓာကိုလှည့်ထိုက်စမ်း။မှန်ပါဘူး။လှည့်ထားလိုက်တဲ့အခါကျလို့ရှင်းဖြင့်စိတ်ကဘယ်မှမပြေးရတော့ခန္ဓာဘက်ပါပဲသူလှည့်နေရပညာကကောင်းဆောင်ပြီးဒီကလာဆင်ချွန်းနဲ့ဟုတ်ပြီးဒီကလာထားတယ်လို့ဒီစိတ်ဟာဒကာဓမ္မတို့ပြည့်ကျင်တဲ့ရှိသွားကျင်တဲ့ရှိသူကောင်းဆောင်မဲ့ရှိကိုจิตတို့ကမပေးဘဲနဲ့จิตတို့ကသူ့ဘောမှာနိုင်နှင်းပြီးဒီကလာခန္ဓာဘော၌တာသူ့ကိုလွတ်ပေးပညာဥသိပြီးလွတ်ပေးချင်ပါမှန်ပါဘောကြပညာဥသိပြီးလွတ်ပေးလိုက်ပြီးရှင်မဖြင့်ခန္ဓာကသူပြောနေကြသဘောပဲပြောရမယ်လို့ကိုမြင့်တော်မောင်မင်းတို့မှားမှန်ပါသူကဘယ်လိုပြောလဲပြောနေကြပါရနေကြတယ်ပြောသူပြောနေကြတာဘယ်လိုများပြောလဲရှင်းမလို့ဆိုတော့ယုတ်တရားကလည်းဖောက်ပြန်တာပဲပြောမှန်ပါမှန်ပါနန္ဒရားတွေကလည်းဖောက်ပြန်တာပဲပြောဖောက်ပြန်တာပဲပြောတော့ဘုန်းကြီးတို့ဓမ္မတွေကဩစိတ်ပေါ်မှာပညာကဥသိပိကာရစိတ်ကဖောက်ပြန်တာမမြင်ဘူးတဲ့လားထားရတယ်မှန်ပါပညာကမှပေါက်ပြံပြစီတာမြင်တော့ပညာကိုအဓိပတိထားပြီးဒီကလာဒကာရမတွေကခန္ဓာကိုလှည့်ထားလို့ရှိရင်ဖြင့်ပညာနဲ့သာကြည်ပြီးဒီကလာနေကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ပေါက်ပြံတဲ့ဒုက္ခသစ္စာဧကံတွေ့ရမှန်ပါပေါက်ပြံတဲ့ဒုက္ခသစ္စာဘာပါလိဧကံတွေ့ရဧကံတွေ့ရအဲ့တော့ဒကာရမတို့အိမ်ရောက်တဲ့ဓမ္မဖြစ်စီဘယ်မှဖြစ်စီကဲစိတ်ဆောင်ရမသွားဘူးကွာစိတ်ကတောင်းသွားခိုင်းတယ်မသွားဘူးကွာမြောက်သွားခိုင်းတယ်မသွားဘူးကွာပညာကောင်းဆောင်ငါလှဲ့ကြောင်းပြီဆရာဘုန်းကြီးကပြောတယ်စိတ်ဓာတ်ဓိပတိဖြစ်နေတာမဟုတ်ဘူးကောင်းဆောင်လုပ်နေတာမဟုတ်သေးဘူးပညာဓိပတိကလည်းကောင်းဆောင်နိုင်တယ်ဆိုတာဘုရားဟောထားတာဓိပတိပြည့်စုံမှာသန္ဓာဓိပတိဝိရိယဓိပတိစိတ်ဓာတ်ဓိပတိဝိမာန်ဓာတ်ဓိပတိဆိုတဲ့ပညာဝဓိပတိပါနေတဲ့အတွက်ပညာကိုကောင်းဆောင်ထားလိုက်မယ်ဆိုလို့ရှိရင်တရားဓမ္မတို့မဉ္ဇဉ်ပူဇံရပါလေမှန်ပါပညာကောင်းဆောင်ထားလိုက်မဉ္ဇဉ်ပူဇံရမဉ္ဇဉ်ပူဇံပန်းနေကြမရမလို့ဆိုတော့ပညာကောင်းဆောင်ထားပြီကလားခန္ဓာကြီးပညာကောင်းဆောင်ထားပြီခန္ဓာကြီးရအောင်အဲခန္ဓာကြီးလိုက်တဲ့အခါကျတော့ခန္ဓာမှာပင်ကိုယ်သဘောကဘယ်သဘောရှိတယ်ဆိုတော့မောင်နှင်းတို့ရှင်းစမ်းဟုတ်ပါဘောပြန်တဲ့သဘောရှိပါဟုတ်ပြန်တဲ့ရှိတာကြီးမတွေ့ရဘူးတွေ့ရပါအဲ့ဒါကိုတခါတည်းစိတ်ကလေးကောင်းနိုင်ပြီးဒီကရပညာနဲ့ကောင်းနိုင်ပြီးဒီကရจิตတ်ကိုဆွဲဆောင်လို့သံဃာဆွဲဆောင်လို့လာတဲ့စိတ်ကိုပညာဥသိပြီးကောင်းဆောင်ထားလိုက်ပြီးဆိုမှဖြင့်ကဲမင်းပဲမှပြည့်ရတော့ဘူးမင်းပေါ်မှာပညာအုပ်ချုပ်ထားပြီးမင်းခန္ဓာပေါ်သာသိပြီတော့ဆိုတော့စိတ်ကလေးခန္ဓာပေါ်လဲပညာကလည်းချုပ်ထားတဲ့အတွက်ဘယ်မှလည်းသူမပြေးနိုင်တော့ခန္ဓာရလည်းပေါက်ပြန်ပြည့်စည်တဲ့သဘောတွေပြောပြီးဒီကရနေတော့ကြောင်းတရားဓမ္မတို့ဒုက္ခသစ္စာပေါ်၌စိတ်ရောပညာရောသာလှည့်လိုက်ပါမှန်ပါသဘောကျလားဘယ်သစ္စာပေါ်၌လှည့်ရဒုက္ခသစ္စာပေါ်၌ဒုက္ခသစ္စာပေါ်၌စိတ်ကိုလည်းလက်ဥသိတဲ့ပညာရောလှည့်ရအဲအဲ့ဒါစိတ်ကသူသွားနေတဲ့ရှိသွားနိုင်တယ်ရသွားနိုင်မသွားနိုင်ဘူးပညာကကောင်းဆောင်ထားတဲ့အတွက်ခန္ဓာပေါ်မှာပဲလျှောက်ပြီးသွားနေတယ်မှန်ပါ
မှန်ပါဘုရားနေရောခန္ဓာကလည်းပြောနေကြဥပ္ပိနာမဒုက္ခသစ္စာတွေခန္ဓာကလည်းမပြဘူးပြပါအဲဒါကြောင့်ဒုက္ခသစ္စာဆိုတာဒကာရမတို့အစ်စ်ကိုအမှန်ပြောပြရစီဆိုလို့ရှိရင်ဖြင့်ဖြစ်ပြဒုက္ခသစ္စာမှာမှန်ပါစိတ်ဖြစ်ပြဒုက္ခသစ္စာရုပ်ဖြစ်ပြဒုက္ခသစ္စာဝေဒနာဖြစ်ပြဒုက္ခသစ္စာပညာဖြစ်ပြဒုက္ခသစ္စာစေတနာဖြစ်ပြဒုက္ခသစ္စာအဲအင်္ဂုတ္တဝါဒီတိုင်းဟောတော့အိုးဒုက္ခသစ္စာမင်းတို့ကြားရှာမနေနဲ့ခဏခဏပင်ကိုယ်သဘောလေးစွန့်စွန့်သွားတော့ပေါ်လာလိုက်သူ့သဘောစွန့်သွားလိုက်ဝေဒနာကဝေဒနာသဘောစွန့်သွားမှန်ပညာပညာသဘောစွန့်သွားအဲသင်္ခါရကသင်္ခါရသောအဲစိတ်ကစိတ်သောရုပ်ကရုပ်သောအဲဒုက္ခသစ္စာကွာလေမင်းတို့တခြားရှားမနေနဲ့နာကျင်နာကြိုက်ခဲတာဒုက္ခသစ္စာစစ်မဟုတ်ဘူးကွာအဲဒါတိရိစ္ဆာန်သိတဲ့ဒုက္ခသစ္စာပင်ကိုယ်သဘောစွန့်တာလေးဟာဒုက္ခသစ္စာလို့မင်းတို့ပညာဥသိပိကရာစိတ်ကိုဒီနေရာကိုမရောက်ရအောင်ခိုင်းလို့ရှင်းရှင်းမင်းတို့ခန္ဓာကိုယ်ရဲ့မှာဒုက္ခသစ္စာမှတော့ဘာမှမရှိဘူးဆိုတဲ့ညာမပေါ်ပါနဲ့ဆိုလို့နေနိုင်လေရဲ့မနေနိုင်ပါဘူးဒီလိုဆိုတော့စိတ်ကိုပြင်စိတ်ဟာပညာဆွဲဆောင်ရလိုက်နေရမှန်ပါသဘောကျလားကျပါဘူးစိတ်ဟာဘယ်လိုဆွဲဆောင်ရပညာဆွဲဆောင်လိုက်ဒါဖြင့်ယနေ့တရားဓမ္မတွေအလုတ်တရားပဲစဟောနေတယ်လို့မှတ်လိုက်ချင်ပါမှန်ပါပညာဥသိပိကလည်းခင်ဗျားတို့စိတ်ဟာခန္ဓာပေါ်မှာသာလွတ်ပါတော့လို့သတိပေးလိုက်မှန်ပါပညာဥသိပိစိတ်ကိုပဲလွှတ်ရခန္ဓာပေါ်မှာခန္ဓာပေါ်လွှတ်လိုက်တော့ခန္ဓာကဘာရင်းနဲ့ပြောလိုက်မယ်ဖြင့်ဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပြန်တယ်ရှိတာဘာသစ္စာဒုက္ခသစ္စာအော်ဒုက္ခသစ္စာမို့မောင်နိုင်တို့ကိုမြင့်တို့ဒုက္ခသစ္စာပဲပြောเสียရှိမှန်ပါဖြစ်ပြန်ပါရှိသေးမရှိပါဘူးမရှိတော့ဒကာရမတို့ဒီတော့အော်ဟုတ်ပြန်တယ်ရှိတဲ့ကဒုက္ခသစ္စာဟုတ်လားဟုတ်ပြန်တယ်ဒီကမြင်နေတာလေးဒီကားလို့ရှင်ပညာမကသစ္စာဆိုတော့ဩခန္ဓာဘောကိုစိတ်ကိုလွှတ်လိုက်ပညာဥသိပိလွှတ်လိုက်ပြီးဆုံးမပြန်လဲစိတ်ဆွဲဆောင်ရသူမလိုက်ဖဲနဲ့ပညာဆွဲဆောင်ရဖြစ်တဲ့ဒုက္ခသစ္စာကိုသာပိုင်ပိုင်နိုင်နိုင်သိသောကြောင့်နောက်ဆုံးပိတ်ပညာကနိရောဓသစ္စာမပို့ဘူးပို့ပါမသိရဘူးလားသိကြပါအဲ့ဒါကြောင့်အလုတ်ထိုင်တဲ့ဒကာရမတွေမှာစိတ်ဆွဲဆောင်ရမလိုက်ဖဲနဲ့ပညာဆွဲဆောင်ရကိုဖြင့်လက်ပြရမလိုက်ပါဆိုပြီးခန္ဓာပေါ်မှာသာလှည့်ထားမှန်ပါရှင်းမလားရှင်းပါကောင်းပြီဒါဖြင့်ခန္ဓာပေါ်မှာလှည့်လိုက်တော့ဖြစ်ပြဒုက္ခသစ္စာမှတော့ဘာမှတွေ့ရရှိသည်ဘာမှတွေ့ရရှိပါအန္တရာယ်ဆိုလိုက်ခြင်းဖြင့်ဒုက္ခသစ္စာပိုင်းခြားတဲ့အဲမဂ္ဂသစ္စာပညာဟာမသိကြသေးဘူးလားသိကြပါဘယ်သိကြလို့ရှိရင်ဒကာရမတို့နိရောဓသစ္စာကတ်နေပြီမမဒုက္ခသစ္စာချုပ်ရင်နိရောဓသစ္စာပေါ်ရမယ်ပေါ်ရမှာပေါ်ရမှာဖြစ်နေသောကြောင့်နှစ်ပြင်ကစပြီးအလုတ်ထိုင်မဲ့တရားဓမ္မတွေအိမ်မှာထိုင်နေဒီမှာပဲလာထိုင်ကြထိုင်ကြကဲစိတ်ပေါ်မှာပညာဥသိပိကရာခန္ဓာပေါ်လှည့်ပါတော့မယ်ဆိုပြီးလှည့်ထားပါမမမသဘောကျလားကျပါဘူးစိတ်သွားခြင်းနဲ့ရှိတဲ့ကျတုကမသွားပဲနဲ့စိတ်ပေါ်မှာအုပ်ချုပ်တဲ့ပညာခိုင်းရဖို့ဒါဒီစိတ်လွတ်ပြီမမမပညာပေါ်မှာစိတ်ဥသိပိစိတ်ပေါ်မှာပညာဥသိပိကရာခန္ဓာပေါ်ထည့်လိုက်မှန်ပါသဘောကျလားကျပါဒီကဲလို့လက်လိုက်လို့ရှင်းပြန်ခန္ဓာကဘာပြောလိမ့်မယ်ရှင်ဟုတ်ပြန်ပါဘူးပြောပါဟုတ်ပြန်ပြည့်စည်တာပြောမယ်ဟုတ်ပြန်လေဆိုတာပင်ကိုယ်သဘောစွန့်မှန်ပါဝေဒနာဘုရုဝေဒမနာသဘောစွန့်တယ်မှန်ပါပညာပညာသဘောစွန့်အင်းစေတနာစေတနာသဘောစွန့်စိတ်ဟာစိတ်သဘောစွန့်စိတ်တဘောစွန့်တော့စွန့်တာလေးတွေကြီးကျွတ်မမြင်ပေဘူးမြင်ပါအဲ့ဒါမြင်လာတဲ့ခါကြလို့ရှင်ဩခန္ဓာကိုယ်ထဲမှာဘယ်ဟာမှကိုးစားရအားထားရမရှိပါလားပင်ကိုယ်တဘောစွန့်တာတွေသာတွေ့နေပါကလားလို့ဆိုလို့ရှင်တဏမာနာတွေကြီးချုပ်ပေါ်လိမ့်မယ်မှန်ပါမချုပ်ပေဘူးချုပ်ပါအဲ့ဒီလိုလေးကယနေ့ဒီယဟန်ကမေးလို့ဘုရားကဖြေတာလေးကိုဒကာဓမ္မတွေကလေးလေးနဲ့ပတ်ပြီးကလာရန်ကမေးတော့ဘုရားကပြောလိုက်တာစိတ်လိုလိုက်နေကြရတာပဲကောဒါကြောင့်သံဃာရှင်းနေတယ်ဆိုတာကောသဘောကျပါလားဒီနေ့တော့ဆရာဘုန်းကြီးကပြင်ပေးလိုက်သုတ္တန်နည်းနဲ့ဖြင့်စိတ်လိုလိုက်နေလို့သံဃာရှင်းတယ်ဆိုတာဟုတ်တယ်အဘိဓမ္မာပဋ္ဌာန်းနည်းနဲ့စိတ်ကိုပညာအုပ်ချုပ်ပြီးထားလိုက်ရလို့ခန္ဓာကိုလှည့်လိုက်မယ်ဆိုလို့ရှိရင်လေပညာလိုကိုစိတ်ကလိုက်နေရတဲ့အတွေ့ဒကာဓမ္မတို့ပညာကဧကယနာယမိတ်ကိုမေကောဆိုတဲ့အတိုင်းမပညာကနိဗ္ဗာန်ပို့လို့ဒီစိတ်လဲနိဗ္ဗာန်ပဲပဲသူလဲရတော့မယ်မှန်ပါတခြားလိုက်ချင်ရှိသေးရဲ့ရှိပါဘူးအဲ့ဒီလိုနေနေလို့ကြာကြာနဲ့ကျွတ်ကျွတ်ဆဆဓမ္မတွေနေကြမယ်ဆိုလို့ရှိရင်ဖြင့်တဲ့
လိုရာကြီးကိုပြန်အများဆုံးနည်းနဲ့ရောက်ပါလိမ့်မယ်လို့မှတ်ထားကြတာမှန်ပါလားဒါရင်ဘယ်လိုဥသိမယ်ပညာဥသိရစိတ်ပေါ်မှာပညာဥသိမှန်ပါတဘောကြရပါစိတ်လိုချွတ်တော့ကမလိုက်ဘူးစိတ်ပေါ်မှာပညာအလိုကိုစိတ်ကိုအုပ်ချုပ်ထားတဲ့ပညာအလိုကိုသာချွတ်တော့ကလိုက်မယ်လို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဒုက္ခသစ္စာမကြရင်တို့ပါပါမတွေ့ဘူးတွေ့ပါအဲဒုက္ခသစ္စာပိုင်းခြားနိုင်တဲ့ဒီနေ့ကြာလာပြီဆုံးမဖြင့်ဒါဒုက္ခကြီးပဲတွေ့တော့တယ်ဒုက္ခကြီးပဲတွေ့တော့တယ်ဆင်ဖြင့်ဒုက္ခတွေ့တဲ့ပုဂ္ဂိုလ်ဟာဒုက္ခဘယ်နည်းနဲ့မှသူသည်ตายာနိုင်တဲ့သဘောတတ္တိရှိသေးရဲ့မရှိပါဘူးမရှိရင်ตายာနိုင်တဲ့သဘောတတ္တိမရှိတော့ကြောင့်ตายာတာတဏှာပါပါဘယ်ဒုက္ခမြင်နေတဲ့ပုဂ္ဂိုလ်ဟာตายာတာသိမသိသေးပါဒါနဲ့သမှုရိယသစ္စာသိတာပေါ့မှန်ပါသမှုရိယသစ္စာမသေးဘူးပဲသေးပါအဲ့ဒါကြောင့်ဒကာဓမ္မတို့ဒီဒုက္ခသစ္စာတလုံးကိုဖြင့်ပညာဝိသိပိကရခန္ဓာကိုလှည့်ပြအောင်လှည့်ပါစိတ်လိုမလိုက်ပါနဲ့စိတ်ပေါ်မှာပညာဝိသိပိပညာလိုစိတ်လိုက်ပါစေဆိုတာယနေ့လေးလေးနဲ့နဲ့ပဲအလုသမားတွေတရားဟောပါလေမှန်ပါတပည့်ကြရပါစိတ်ရလိုကိုလိုက်ရပါလားစိတ်ပေါ်ဥသိတဲ့ပညာလိုကိုစိတ်လိုက်စေရပါလားပညာပေါ်စိတ်အဲစိတ်ပေါ်မှာပညာဥသိပညာလိုကိုစိတ်ကလိုက်ပြည်စီမှန်ပါကျေနပ်ကြပါမှန်ပါတော်တော်ရေးကြီးတယ်လို့ဆိုတာလက်ဒကာဓမ္မတွေမှတ်ရတယ်နော်မှန်ပါသာသနာ့ဘုန်းဘုရားထောင်နိုင်တဲ့နားရှိသာသနာ့ဘုန်းတရားမှုဒကာဓမ္မတွေဒီဥစ္စာထောင်နိုင်တဲ့နားရှိတယ်ဆိုတဲ့ဥစ္စာလည်းသိတာမဟုတ်ဘူးနော်မှန်ပါဟောနိုင်တဲ့ပြောနိုင်တဲ့သစ္စာဟောနိုင်တဲ့ဆရာဆိုတာလဲခင်ဗျားတို့ပါရမီထူးလို့ပဲတွေ့ကြမှန်ပါခင်ဗျားတို့ထောင်နိုင်နေနားရှိတယ်လဲဒုံတစ်ပါးတရားထဲမှာအပါဝင်ပါမှန်ပါအခုတော့ဟောနိုင်တဲ့ဒုံတစ်ပါးနားနိုင်တဲ့ဒုံတစ်ပါးရှိလို့ရှိရင်ဖြင့်ဆရာဓမ္မတို့ခိစ္စသိနေဘဝဆိုတာဆုံးဖြတ်ချက်ချလိုက်စမ်းပါမှန်ပါရှင်းရှင်းပါဒါရတဲ့စိတ်အလိုကိုမလိုက်နဲ့မှန်ပါပညာလိုကိုလိုက်ရုံစိတ်ကလိုက်ပါစေမှန်ပါစေပညာလိုကိုစိတ်ကလိုက်ပါစေဆိုတော့ခန္ဓာဘောကူတာပညာရောစိတ်ရောတခါတည်းနှစ်ခုစလုံးမင်းတို့ဘယ်မှမပြင်းနဲ့ဒီခန္ဓာဘောသာလျှောက်ကြည့်နေလို့ဆိုလို့ရှိရင်ဖြင့်ဘာအထောက်အပံ့တော့မမေးကြနဲ့တရားဓမ္မတွေခန္ဓာပြောတာကပညာရောစိတ်ရောကြည့်ကြပြီတော့မှန်ပါကြည့်လိုက်ရင်ဘာတွေပြောမယ်ဖြင့်တော့ခန္ဓာဒုက္ခစိတ်ဟောပြန်တဲ့ဒုက္ခသစ္စာမှတော့ဘောင်းနိုင်ဘာပြောရရှိသေးလဲအဲ့တော့ပညာရဟောဖောက်ပြန်တယ်ရှိတာဒုက္ခသစ္စာပဲလို့မသိပေဘူးသိပါသိရင်လည်းဒီနေ့တည်းဒုက္ခတော့ဘ ᱹ ုသာယောမသာယောမသာယံဘ ᱹ ုသေးတယ်ထင်ကြသမှုရိယအဲသမှုရိယသစ္စာသေးပြီမသာယရဲ့အတွက်သမှုရိယသစ္စာနဲ့ဒိဋ္ဌိရောသေးပြီမှန်ပါအဲဒိဋ္ဌိသေးရင်လည်းတရားဓမ္မတွေမှတ်လိုက်ဝိသိကိစ္စလည်းသေးပြီမှန်ပါအဲ့ဒါပဲရှုရမှတ်တယ်နဲ့ပဲသုလသောတာပန်ဆိုတဲ့ငယ်စားတေချာဖြစ်ပြီ။ကျောင်းပါ။တပည့်ကျောင်း။ဒါနဲ့ရဟန်းကမကျေနပ်သေးဘူး။စိတ်လိုကိုလိုက်တယ်လို့ဘုရားကဟောလိုက်တော့အဲဒါတပည့်တော့စိတ်လိုလိုက်ကြောင်းကောင်းကောင်းသိပါပြီ။ဘုရားလောကကြီးစိတ်ဆောင်နေတာကိုဆိုတာတော့သိပြီ။အဲ့ဒီထဲမှာဘုန်းကြီးကပဋ္ဌာန်းနည်းသွင်းပြီးခင်ဗျားတို့အလုပ်ထက်သွင်းဟောလိုက်နော်။နောက်တခါဒီရဟန်းကပဲမေးပြန်တယ်။ဘဟုတုတ္တဓမ္မဒရဘဟုတုတ္တဆိုတာကြားမယ်များတဲ့ပုဂ္ဂိုလ်ဓမ္မတရဆိုတာတရားဆောင်တဲ့ပုဂ္ဂိုလ်နော်အကြာမြင်များပြီးတရားဆောင်တဲ့ပုဂ္ဂိုလ်ဆိုတာတပည့်တော်မသိပါဘူးခင်ဗျာအဲ့ဒါလေးပြောစမ်းပါမေးပြန်ဒါကောင်းတော့မေးခြင်းပဲဟိခင်ဗျာလည်းထောက်ခံကြပေးလိုက်ဘုသူတ္တနဲ့တရားဆောင်တဲ့ပုဂ္ဂိုလ်ဆိုတာဘယ်သူတုံးခင်ဗျာဘွာတဲ့ညတော်တရားကျမ်းဂန်နေရာဖြင့်တိရိကသုံးဖို့ဆိုတာအမှန်အမှန်ပြပါလေသဘောကျလားကျပါခင်ဗျာကပြိဋ္ဌာတ်ပုဂ္ဂိုလ်ဆိုရင်အမှန်အမှန်ပြပါရဲကွာတဲ့။သံဃာပုဂ္ဂိုလ်ရဲ့အကုန်နှံ့ကြအောင်မလိုက်နိုင်ပါဘူး။အဲ့တော့ဘုသူတ္တဓမ္မတရဆိုတာငါဘုရားသဗ္ဗိတ္တဉာဏ်နဲ့မင်းတို့ရှင်းပြလို့ရှင်းဖြင့်တဲ့။ရှစ်လုံးတဲ့ရှစ်လုံးနဲ့ရှစ်လုံးနဲ့စာလေးရှစ်လုံးပေါ့ဗျာ။အဲ့ဒီစာလေးရှစ်လုံးကိုသဘောနဲ့သိအ내ကလေးလည်းသိပါဠိလည်းသိအ내ကလေးလည်းသိ။ဩဒါဥမာမန်အနိစ္စမေပြင်ဆက်ခန္ဓာထားပါတော့နော်ပြင်ဆက်ခန္ဓာဆိုတော့အနိစ္စဆိုတော့သုံးလုံးမနေဘူးလားမနေပါဘူးပြင်ဆက်ခန္ဓာဟုတ်လားအဲ့ဒီဟာငါးလုံးနဲ့ပေါင်းလိုက်တော့ရှစ်လုံးမနေဘူးနေပါဘူးအဲ့ဒီရဲကအဲ့ဒီရှစ်လုံးလေးကိုဘွာတဲ့အ내သိပဲသိပြီအဲ့ဒီလာတဲ့တိုင်ဟောဒါလေးဟာဖြစ်ပြဒုက္ခသစ္စာလေးပါဖြစ်ပြဒုက္ခ
ခဏငါးပါးရဲ့မှာအပေးဟာမဆိုလို့ဖြစ်ပြဒုက္ခသစ္စာပါလားဖြစ်ပြဒုက္ခသစ္စာပါလားဆိုသူရှင်းလုံးနဲ့သိတယ်တပည့်ကြရှင်းလုံးနဲ့သိတဲ့ပုဂ္ဂိုလ်ဟာတဲ့ဘုဒ္ဓဓမ္မတရာပုဂ္ဂိုလ်ပါပဲကွာတဲ့သူဟာနဲ့သိသိပဲသိပြီးကြလားဒါလေးဖြစ်ပြရှုနေလို့ရှင်အဲ့ဒါဘုဒ္ဓဓမ္မတရာလို့ကမှတ်လိုက်ပါတော့မှန်ပါဒါကဓမ္မကမြန်မြန်လို့သလားမလို့ပါဘူးခင်ဗျားတို့ရှုနေတဲ့စိတ်ကလေးဖြစ်စီဝေဒနာလေးဖြစ်စီဘုန်းကြီးကဟောကြားတာခင်ဗျားတို့ဘုဒ္ဓတခင်နဲ့မရဘူးလားမရပါဘူးအဲ့ဒါလေးဓမ္မတရာဖြစ်အောင်တခါတဲ့သူကဖြစ်ပြဆိုလို့ရှိရင်ဖြင့်ကိုယ်ကဖြစ်ပြမြင်တဲ့ဉာဏ်လေးဟာတခါလေလိုက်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 နေမယ်ဆိုလို့ရှိရင်နာတော့ကဘုဒ္ဓတမြင်တဲ့အခါကျတော့ဓမ္မတရာဖြစ်တယ်လို့ရှင်းလုံးတဲ့ကဖြစ်ပြရှင်းလုံးတဲ့ကရှင်းလုံးပေါင်းလိုက်လို့ရှိရင်ဖြင့်ဖြစ်တဲ့တလုံးမရအဲ့ဒါလေးမင်းတို့အားထုတ်နေလို့ရှိရင်ဘုဒ္ဓတဓမ္မတရာပုဂ္ဂိုလ်ဆိုတာဒါပဲလို့ယဟန်ကတရားကဟောအဲ့ဒါပါဠိတော်လို့ဖတ်လိုက်ကြပါမှန်ပါအဲ့ဒီတော့ဘုဒ္ဓဓမ္မကရဆိုတာဒကာဓမ္မတို့အနိစ္စခန္ဓာငါးပါးအနိစ္စသုဘိက္ခာလခန္ဓာငါးပါးဖြစ်ပြဘာခေါ်ကြအနိစ္စအဲ့ဒီအနိစ္စလေးကိုငါကဘုန်းကြီးဟောလို့နားဘူးကြအဲ့ဒါဘုဒ္ဓရှိမနေဘူးလားရှိပါအဲ့ဘုဒ္ဓဓမ္မကရပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လို့ဆိုဓမ္မကရကဒီကနေ့ကဖြစ်ပြဆိုလို့ရှိရင်ဖြင့်ခန္ဓာကိုယ်ကခொနဲ့ညာဥရှိတဲ့ဓမ္မတွေကလည်းအင်းဒါတွေကအနိစ္စမို့အနိစ္စသာသိပေးပေါ့ဗျာသူကအနိစ္စတော့အနိစ္စရှိရင်အနိစ္စသိပေးလို့ရှင်အဲ့ဒါကဓမ္မတရားဟိနာရောကပါတဲ့ဘုဒ္ဓအင်းဖြစ်ပြနေရှုတာညာလင်းနဲ့ကြိုက်ကြိုက်သွားတော့အနိစ္စဓမ္မတရားရှင်းမလားရှင်းပါနာရောကဘုရားအဲဖြစ်ပြကလေးနဲ့ကိုညာလေးနဲ့လာလာပြီးဒီကရဖြစ်ပြကလေးလာလာပြီးညာနဲ့တွေ့နေလို့ရှိရင်မှန်ပါဗျာအဲ့ဒါဘုဒ္ဓဓမ္မတရဆိုတာဒါပဲဟဲ့လေရှင်းမလားရှင်းပါဘုဒ္ဓဓမ္မတရဆိုတာဒါပဲဆိုတော့ဝိပဿနာညာနဲ့နေတဲ့ပုဂ္ဂိုလ်ကဘုဒ္ဓဓမ္မတရကြီးမှတ်လိုက်မှန်ပါဝိပဿနာညာနဲ့နေတဲ့ပုဂ္ဂိုလ်ကဘုဒ္ဓဓမ္မရှင်းတာမရှင်းတာခိုင်းတာဖြင့်အဲ့ဒါဝိပဿနာဉာဏ်ဖြင့်ငါဆုံးခေါ်တာပဲလို့တရားဆရာလည်းဖွင့်တယ်ဘုရားကလည်းတစ်လုံးနဲ့ကွာတပါရဒါသာတပါရရှင်းလုံးရှိပါတယ်အဲ့ဒီရှင်းလုံးတွေကမှန်မှန်ကန်ကန်နဲ့ဓမ္မနုဓမ္မပฏิပတ်တိဆိုတဲ့အတိုင်းဖြစ်ပြနဲ့မဲ့နဲ့ဖြစ်ပြနဲ့ဉာဏ်နဲ့သာကဲရအောင်ရှုနေလို့ရှိရင်ဖြင့်သူဘုဒ္ဓဓမ္မကရပုဂ္ဂိုလ်ဖြစ်ပဲမှန်ပါဘိက္ခာသုံးတတ်ပါလို့ငါဟောပါဘူးလို့သေချာကန့်ကွက်မှန်ပါသဘောကျပြပါဘိက္ခာသုံးပုံတတ်မှလို့ဆိုလို့ရှိရင်ဒီတန်တယောက်မှနိဗ္ဗာန်ရကြံပါဘူးပါပါဘုရားလက်ထက်ကလည်းမပါပါဘူးဘိက္ခာသုံးပုံတောင်ဆိုလို့ရှိရင်အနန္တပဲရှိပါတယ်သဘောကျပြအမတန်ကရှားပါတယ်ဘုဒ္ဓဓမ္မကရဖြစ်နေသွားကြတာကြီးပဲဆိုတော့မှပိုင်းအင်္ဂုတ္တပါဠိတွေပါကွာတဲ့တက္ကသမားတဲ့ရှစ်လေးလေးရှိပါတယ်30လုံးရှိတဲ့နေ့ကရှစ်လုံးအသေးပဲလေးကိုအနိစ္စမေပြင်ဆက်ခံဒီရှင်းလုံးလေးကိုဩဒီခန္ဓာငါးပါးအနိစ္စပဲဒုက္ခသစ္စာပဲလို့ဒါလည်းကလေးဝိပိတရှိပြီဒါလည်းကလေးကခမရတို့ကညာနဲ့ရှုနေမှန်ပါဘာကြပြပါအဲ့ဒါဝိပဿနာညာအဆုံးမှတ်လိုက်မှန်ပါဘာကြပြပါဒီပြဉ္စဉ်ဝိပဿနာညာဆုံးပြီလို့ကမှတ်ပြီတော့ဒီကရမဒီပြဉ္စဉ်လေးကဒီဖြစ်ပြက်ကိုမြည်ပြုပြီးဒီကရဖြစ်ပြက်ကိုအဲပြည့်ပြီးမြန်လာတယ်ဆိုတော့လဲဖြစ်ပြီးမပြတ်တာပါပဲမမင်းရမှန်ပါဟုတ်လားအပြစ်တွေကြောက်လာတယ်ဆိုတော့လည်းဖြစ်ပြီးမှပြက်တာကြောက်တာပါပဲမှန်ပါအင်းဒါကြီးဟာအပြစ်တွေပဲလို့သိလာတာလည်းညာမှာပြောင်းသွားတာဖြစ်ပြက်ပဲမှန်ပါတပည့်ကြပြအငင်းဝေလာတယ်ဆိုတော့ဖြစ်ပြက်လွတ်ချင်တယ်ဆိုတော့ဖြစ်ပြက်ဖြစ်ပြက်မှလွတ်ချင်တာပဲဆိုတော့ကိုကတော့မထူးတော့ဘူးကွာတဲ့ဟိုကိုညာကကိုထက်ထက်သွားလို့သာအမြင်ပြောင်းတယ်လို့ထင်ရတယ်ခန္ဓာကတော့ဖြင့်ဖြစ်ပြက်ပြတာအမှန်ပဲမှန်ပါရေးမိမလားရေးမိပါခန္ဓာကတော့ဘာသာပြရလဲဖြစ်ပြက်ပြတယ်ဖြစ်ပြက်ပြတာညာနဲ့ဖြတ်တဲ့သွားလို့ဒါအပြည့်ကြီးမြင်တယ်ဟုတ်လားညင်းွေလာပါတယ်ဆိုတော့ညာရှင်တွေကတက်တာပါကွာတဲ့သူ့အပြကတော့မထူးပါဘူးမှန်ပါသဘောကျပြဒါကြောင့်ဘုဒ္ဓဓမ္မကရဆိုတာနာရုံးကလည်းရှစ်လုံးတော့နာထားလို့ရှစ်လုံးအတိတ်ပဲကိုတရားဓမ္မကြီးကကျင့်တဲ့အထဲမှာဖြင့်ဒီရှင်လုံးတွေကနဲ့ခန္ဓာငါးပါးထဲမှာအဖြစ်ပြက်ကိုမြင်လို့ရှိရင်ဉာဏ်ဓမ္မကရဖြစ်ပါတယ်။ဘောပါ။အာ။ဒါဖြင့်သတ္တဖို့မလိုဘူးပေါ့ဗျာ။တဲ့ရပုံမှုကောင်းတယ်ပေါ့။မှန်ပါ။အမတ္တပဲလေနိဗ္ဗာန်ရောက်နိုင်တယ်ဆိုတာလေခမည်းတော်ကလေးလေးစားစားပဲမှတ်ဖို့။မှန်ပါ။ဘုရားကိုက
เลยป่าได้สิตบอแล้วก็จิ้นจั่นชูกุโลสิกวาดนารงว่ากุตุดาเนี่ยจิ้นจั่นชูกุตัวอเปญเนี่ยแม่นแก่เห็นธรรมสระเว้ยเดชของแม่ปู่ก็เว้ยตบป่าล่ะอะเนี่ยอ้างไงเนี่ยสิได้ล่ะใช่ป่ะแต่เนี่ยเอ้าญาณน่ะแหละไม่ใช่ดิเค้าเนี่ยเอ้าล่ะญาณน่ะแหละไม่ใช่ดิเค้าเอ้าล่ะนี่จะเส้นเปล่าอูตุฏฐวะนิพพิริกะไอ้ห่านี่จะเส้นเปล่าบ่อูตุฏฐวะนิพพิริกะ อาจารย์เนี่ยเนี่ยนิพพิริกะทูรวนနိုင်တယ်อาจารย์เนี่ยเนี่ยไปทูรวนနိုင်တဲ့ปกปู่ဆိုတာဘယ်လိုလုံးဖျားသုံးချက်မေးတယ်เนาะဟုတ်ပါဘူးဟောနေရှင်းမလားရှင်းပါတယ်နိဗ္ဗာန်ဘက်ကလောကကြီးဘယ်လိုဆောင်တုံးဆိုတာမေးတယ်မှန်ပါစိတ်ဆောင်ရဲ့ဘုရားဖြေလိုက်မှန်ပါနိဗ္ဗာန်ဘက်ကဝိတုကဓမ္မဒရဆိုတာဘာလို့ရှင်းလုံးမသိပဲကိုသိပြီးဒီကလာအပြည့်နဲ့မနဲ့ကံကိုရှင်းပြီးတာလေမှန်ပါတပည
အိုးအဲ့ဒါကတော့ဟောရငါဘုရားသေချာဖြေပြမယ်တဲ့မင်းတို့ဘာမှမဆွေးနေတဲ့ဖြစ်ပြဆုံးဒီသစ္စာလေးပါးကိုတခါလေပိုင်ပိုင်နိုင်နိုင်ဒုက္ခသစ္စာပိုင်ချပြီနိရောဓသစ္စာမျက်မှောက်ပြပုဂ္ဂိုလ်ကိုဆိုတာပါကွာအဲ့ဒါဥပဒနာလမ်းဆုံးဆိုတာပါမှန်ပါဘူးတဘောကြသစ္စာလေးပါးကိုတပြိုင်တည်းသိတဲ့ပုဂ္ဂိုလ်ဆိုတာပါလို့သုတ္တဝါနိဗ္ဗေဒိကပုဂ္ဂိုလ်ဆိုတဲ့ဥစ္စာအကြမ်းမြင်ရှိပြီးထိုးထွင်းနိုင်တဲ့ပုဂ္ဂိုလ်ပေါ့ဗျာအဝိဇ္ဇာကြီးဖောက်ထွင်းနိုင်တဲ့ပုဂ္ဂိုလ်ဆိုလိုတာပေါ့လေတဘောကြဒါဖြင့်အကြမ်းမြင်များပြီးထိုးထွင်းတဲ့ပုဂ္ဂိုလ်ဆိုတာပါအိုးသစ္စာလေးပါတပြိုင်နဲ့ပေါ်လာတဲ့ပုဂ္ဂိုလ်ဆိုတာပါဆိုတော့မဲ့ပုဂ္ဂိုလ်ဆိုတာရှင်းမလားရှင်းပါဘူး။ဒါရင်ဒီပုဂ္ဂိုလ်သုံးယောက်သဘောကျရဲ့ရပါဘူး။ဒါကြောင့်ဖြင့်တရားဓမ္မတို့နှစ်နံပါတ်ပုဂ္ဂိုလ်ကဥပက္ခဏညာပုဂ္ဂိုလ်သုံးနံပါတ်မဲလိုက်တဲ့အမဲကကိစ္စပြီးတဲ့သစ္စာလေးပါတပြိုင်နဲ့ပြီးကိစ္စပြီးတဲ့ပုဂ္ဂိုလ်ဆိုလိုက်ပါလေ။အဲ့ဒါဒီတရားဓမ္မတွေရေးကြည့်နေတာကရှင်းလုံးတဲ့ကနေပြီးရှင်းလုံးကိုနာနာဘီရှင်းလုံးဆိုတော့အနိစ္စမယ်ခန္ဓာ၅ပါးအနိစ္စပဲအနိစ္စလက္ခဏာပဲဒီလိုဆိုတော့ရှင်းလုံးပြည့်မတော်ဘူးပြည့်ပါဘူးအဲ့ဒီတော့တဘာဝကိုခမည်းတော်ကအဲအပြည့်နဲ့မဲ့နဲ့အပြည့်နဲ့အသိနဲ့ကဲ့အောင်တာလုတ်ကိစ္စမှာအဲ့ဒါဘုသူတ္တဓမ္မသရဧကံဖြစ်တဲ့ဥပဒနာညာအဆုံးกว่าတယ်အဲ့ဒါတဘာကြသုတ္တဝါနိဗ္ဗေဒိကဆိုတော့အိုးသစ္စာလေးပါးတပြိုင်တည်းသိတဲ့ပုဂ္ဂိုလ်ဆိုတော့သောတာပန်တည်ပုဂ္ဂိုလ်ဆုံးနေ။မှန်ပါရိပ်မိကြ။ဒါပြန်တရားဓမ္မတို့။နာငယ်စရာ၊နေစိတ်နှလုံးစိတ်နေစရာ၊စိတ်အားလျှော့စရာပါသေး။မှန်ပါရှင်းလုံးနဲ့ရှင်းလုံးကိုနာရှင်းလုံးလေးကအိမ်မယ်ကိုကျင့်ပြီးတာပဲလို့ပြောလိုက်။မှန်ပါရှင်းမလား။ရှင်းပါ